မမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မှာတော့ဝင်းကြီးကျော်ဟောင်းအိုနုနဲ့ရှုပ်ရည်ကိုခန္ဓာပုံစံစင်တူမဲ့ဗုဒ္ဓရာဇာမင်းလောင်းဆိုတဲ့အကြောင်းကိုပြောပြတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာသာသနာပြုမင်းလောင်းကိုမြင်မှုကျင်သူများအိုနုကိုကြိုတင်ကြည့်ပြီးတော့စိတ်ကူးထားကြပါလေ1969တွင်မြန်မာပြည်ရဲ့ဝင်းကြီးချုပ်ဖြစ်တဲ့အိုနုဟာထူးဆန်းသောအိမ်မက်ကိုမြင်မှန်လေတယ်အိုနုဟာစတမ15ရနတင်တဲ့ဝင်းကြီးချုပ်ဟောင်းဖြစ်တယ်လို့ဗုဒ္ဓဘာသာအားနိုင်ငံတော်ဘာသာအဖြစ်ပြဋ္ဌာန်းအတည်ပြုပေးခဲ့သောဝင်းကြီးချုပ်လည်းဖြစ်လေတယ်ထို့အိမ်မက်မှတ်ပြီးတော့နောက်တစ်ပတ်အကြာတွင်ဆွန်လုံးဆရာတော်အားနေတို့ပေဖေကာဆွန်ကပ်လေတယ်ဆရာတော်လည်းဆွန်ဖုံပြီးသောအခါမှာပရိတ်တရားကိုချီးမြှင့်လေတယ်ပရိတ်ကြီးပြီးသောအခါမှာဝင်းကြီးချုပ်ဦးနုမဆရာတော်အားအိမ်မက်အကြောင်းမေးလျှောက်လေတယ်အရှင်ဘုရားတပည့်တော်ထူဆန်းတော့အိမ်မက်တစ်ခုမှပါတယ်ဗျာဘလို့အိမ်မက်မျိုးလဲတခါကြီးတပည့်တော်ဟာအိမ်မက်ထဲမှာဖျားဖူးနေတော့ဖျားပေးကနေလူတစ်ယောက်ထွက်လာပါတယ်ဗျာအဲ့ဒီလူတစ်ယောက်ကပိတကသုံးပုံကင်ပြီးတော့ကဘာအနှံ့ကိုပတ်ပြီးပြန်တန်းနေပါတယ်ဗျာထူဆန်းတာကတော့တပည့်တော်နဲ့ပုံစံတူနေပါတယ်ဗျာသူပြန်နေတဲ့အချိန်လူတွေကလည်းမော့ကြည့်နေပါတယ်ဗျာသူ့ကိုယ်ကလည်းအယောင်လက်နေတယ်လို့မြန်မာပြည်ကြီးကလည်းမိဟုံတောက်လောင်နေပါရဲ့ဗျာဒီအိမ်မက်အတိတ်ပဲကိုတည်ကျင်လာပါရဲ့ဗျာလို့မေးလျှောက်ပါတယ်ဆရာတော်ကဒကာတော်ကြီးဦးနှုရဲ့အိမ်မက်ကစမ်းကြေလာပါတယ်အိမ်မက်ရာဆိုရင်နောက်တစ်ချိန်မြန်မာပြည်မှာအလုံးမင်းဖုံးကန်ကြီးမဲ့ဗုဒ္ဓရာဇာသာသနာပြုမင်းပေါ်လိမ့်မယ်အဲ့ဒီမင်းဟာသာသနာတော်ကိုတန့်စင်လိမ့်မယ်သာသနာဖြန့်မိတ်ဆာများကိုလည်းရှင်းလင်းတန့်စင်ပြီးလို့ရဟန်းတူကျမ်းရောင်တွေပြောက်ွယ်ပြီးရင်တော့သာသနာတော်ကြီးတကြော့ပြန်ထွန်ကားပြန်ပွားလာလိမ့်မယ်။ကဘာတခွင်လုံးကိုလည်းထေရဝါဒသာသနာတော်ကြီးကိုထုံးလင်းအောင်သာသနာပြုလိမ့်မယ်။ကဘာတခွင်ကလူသားတွေဟာစစ်မှန်တဲ့တရားကိုတည်တွေ့ကြလိမ့်မယ်။ထုံမင်းရဲ့ဖုံးကံအရေးချင်းကြောင့်မြန်မာပြည်ဟာကြီးကြီးတက်တိုးတက်ချမ်းသာလာလိမ့်မယ်။ကဘာတခွင်ကလူသားတွေဟာစစ်မှန်တဲ့တရားကိုတည်တွေ့ခံစားသိမြင်ပြီးတော့မြန်မာပြည်ထဲကိုတနေ့ထက်တနေ့အများအပြားရောက်လာကြလိမ့်မယ်တကဘာလုံးကိုလည်းထူးချွန်ထမြက်တဲ့သာသနာပြုရဟန်းတော်တွေဆီလို့လိမ့်မယ်အဲ့ဒီချိန်မှာမြန်မာပြည်ကထမြက်တဲ့ရဟန်းတော်တွေကနိုင်ငံခြားသားများကိုအဲ့ခံတရားပြပေးကြလိမ့်မယ်မြန်မာပြည်ကလည်းထေရဝါဒခေါင်းဆောင်နိုင်ငံဖြစ်လာလိမ့်မယ်ဗုဒ္ဓရာဇာမင်းကလည်းတကဘာလုံးကခေါင်းဆောင်တွေရောလူသားတွေရောလေးစားကြည်ညိုကြမယ်သူခင်မှာတော့ထမြက်တဲ့လူတော်လေးယောက်ပေါ်ထွက်လာမယ်စီးပွားရေးခေါင်းမယ်မိုးလေဝသမှန်မယ်စမူလမှုထုံကားလာမယ်စစ်အင်အားလဲကြီးထွားလာမယ်ပညာဓာတ်တွေထွက်ပေါ်လာမယ်အစာတောက်အရှံပေပုံများမယ်စပားတောင်လိုပုံပြီးစီကိုရေချိုးရလောက်အောင်တိဖြစ်မယ်တကားကြီးဦးနုကကြားသိရတာဝမ်းမြောက်လာပါတယ်ဖျားတပည့်တော်ထက်အစာပေါင်းများစွာတော်မယ်သာသနာပြုမင်းပေါ်ထွန်းလာအောင်ပါဗောဖျားမှန်တယ်တကားကြီးဦးနုနောက်တစ်ခုထူးကြတာကတကားကြီးမြင်မှတ်တဲ့အိမ်မက်တွေကတကားကြီးနဲ့ပုံစံတူတယ်ဆိုတာပဲတကားကြီးဘလို့ထူးကြတာလဲဖျားနောက်တစ်ချိန်ပေါ်လာမဲ့ဗုဒ္ဓရာဇာမင်းဟာတကားကြီးဦးနုလိုပဲမျက်နာတွင်ပြီးခန္ဓာကိုယ်ရံမောင်းအသားရည်တို့ဟာတကားကြီးဦးနုနဲ့ခက်ဆင်ဆင်လေးပုံစံတူလိမ့်မယ်တကားကြီးတထက်ထဲကြအောင်မတူတာတော့တကားကြီးလိုပုံစံဆင်တူလေးဖြစ်လိမ့်မယ်ဒုတိယဦးနုလိုတော့ခေါ်ကြလိမ့်မယ်ဒါဆိုရင်တော့ဘယ်ချိန်လောက်ဖြစ်လာမှာလဲဖျားဆရာတော်ကတကားကြီးသာသနာ2600နာနီ2050ဝန်းကျင်လောက်မှာတော့ပေါ်လာလိမ့်မယ်အဲ့ဒီမတိုင်ခင်ဒီကဘာလုံးကတ်တုံးမဖိနှိပ်လို့ကတ်တုံးမကင်းစင်ပြီးမှဖြစ်လာမယ်အဲ့ဒီချိန်လူသားတွေကလည်းကြောက်လန့်အားကြီးကြလို့စစ်မှန်တဲ့တရားကိုရှာကြလိမ့်မယ်ထို့ချိန်မှာဗုဒ္ဓရာဇာမင်းကစစ်မှန်တရားကိုကဘာတခွင်ဆောင်ကျင်းပေးလိမ့်မယ်ထို့နောက်ဦးနုလည်းဝမ်းသာမျက်ရည်ကျသွားဖြင့်ဆရာတော်အားရှ िख ူဦးချလေတော်တယ်ထို့တက်ပီတိဖြစ်မိသည်ကနောင်ပေါ်မဲ့သာသနာပြုမင်းသည်မိမိနဲ့တူတည်ဟူ၍ဖြစ်လေသည်